ไล่ๆสกู record อยู่อ๋อဟုတ်ပြီ GUI ရွက်တူရင်ကျွန်တော်အရင်တော့ library စစဉ်းစားတာ library စစဉ်းစားတာဘယ် library ကိုသုံးမလဲပေါ့နော်ဘယ် library ကိုသုံးမလဲအဲ့တော့မေးစရာရှိ library တစ်ခုကိုသိရင်ကျွန်တော်တစ်ခုကိုရေးလို့မရဘူးလားပေါ့နော်ဟောကူးပြောင်းလို့ရလာဆိုတော့တိတ်တော့မရဘူးဘာလို့လဲဆိုတော့ကျွန်တော်ပြောပြမယ်တချို့တွေက class ပေါ်မှာအခြေခံတယ်တချို့တွေက function ပေါ်မှာအခြေခံတယ်အဲ့လိုမျိုး library တစ်ခုနဲ့တူရေးရ idea ချင်းလေးတွေမတူနော်အဲ့ဒါကြောင့်ကျွန်တော် library တစ်ခုကိုရွေးလာကျွန်တော်ပုံမှန်အားဖြင့် ticket နာတွေစပြီးရွေးကြတယ်နော်အတီကနာရရေးကြတီကနာကတော့ကျွန်တော်ကဒီပေါ့တယ်နော် live ဖြစ်တယ်ဟိုဘာဖြစ်တယ်ပေါ့နော်အဲ့တော့ဒီ file သုံးသမားရေးလေအသုံးများတယ်အသုံးများတယ်နော်ကျွန်တော်ကခုဆိုပိုင်ပိုင် duty 5ပေါ့နော် duty 6တွေပိုင်ထွက်တယ်ကျွန်တော် duty 5ကတော့ကျွန်တော် standard အနေနဲ့ထားတာပေါ့ duty 5တယ်နော်သူ့လည်းကျွန်တော်တို့သုံးတယ်တခြားသောကျွန်တော်တို့ဟိုဟာပေါ့ GUI တော်တော်များများလည်းရှိပါဒီများများလည်းတော်တော်များများရှိပါအဲ့တော့ကျွန်တော်တို့က background တွေကဘလို့အားသာတယ်ဘာတွေကဘလို့အားသာတယ်ဆိုတော့ light စသေး light ကြည့်ကြည့်တယ်ကျွန်တော်ရှင်းမပြတော့အဲ့ကျွန်တော်ဒီ course ထဲမှာဆိုတော့ဒီ course ထဲမှာကျွန်တော်ကဒီ duty file နဲ့ကျွန်တော်စာရင်းပြမယ်ဒီမနဲ့ဘလို့ရေးရလဲဟုတ်ပြီ duty file ကျွန်တော်တို့သုံးမယ်အဲ့တော့ဘလို့ project မျိုးကိုကျွန်တော်တို့ရေးမလဲပေါ့နောက်ကျွန်တော်တို့ကအလွယ်ဆုံးကျွန်တော်တို့ကကျွန်တော်တို့ဒီ iris data set ကို classification လုပ်တာကိုပဲကျွန်တော်တို့ပြန်သွားမယ်ကျွန်တော်ပြန်ပြောရလို့ရှိရင်ကျွန်တော်တို့မှာ feature 4ခုရှိတယ် feature h1 h2 h3 h4 တနည်းပြောရင်ဒီကကျသူ့ရဲ့နာမည်ကကျွန်တော်တို့ကsibel web နော် pitela နော်ပြီးလို့ရှိရင် pitela web ဆိုပြီးတော့ကျွန်တော်ရှိလိုက်မယ်အဲ့ဘောမူတည်ရသူ့ရဲ့ဒီ class ဆိုတော့သူ့ရဲ့ဒီမျိုးစိတ်ကကြတော့ band မျိုးစား3မျိုးရှိတယ်3မျိုးရှိတယ်အဲ့ data set ပုံစံကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးတွေ့ရလိမ့်မယ်စုစုပေါင်း150ရှိတယ်150ရှိတယ် column ပေါင်းက4ခုရှိတယ်ဒါ import feature เนาะအဲ့တော့ကျွန်တော်သူ့ရဲ့ target ကကျွန်တော် wire ကျတော့တစ်ခုပဲရှိမယ်သူကကျတော့ sample model 150ရှိတယ်ဒါကျွန်တော် iris data set เนาะအဲ့တော့ကျွန်တော်ကအခါလေးကျွန်တော်ပြပါမယ်အချွတ်လေးကျွန်တော်ပြန်တွေ့ရမယ်เนาะညကျွန်တော်ဘာလို့လဲဆိုရင်ဘာလို့ကျွန်တော်ထားကိုယူရလဲဆိုရင်ကျွန်တော်ကအခုက GUI idea ပဲပြချင်တာအောင်เนาะအဲ့တော့ကျွန်တော်ကျွန်တော်လေးကျွန်တော်တို့မကြည့်တော့နော်အဲ့တူအဒီလိုမျိုးလေးလေကျွန်တော်ပြန်ပတ်မိအောင် machine learning စပြီဆိုတော့ねကျွန်တော်တို့ project တော်တော်များများကဒါအယူရှင်ဆုံးနော်အယူရှင်ဆုံးဒီမှာသူ့ရဲ့ဒီမှာသူ့ရဲ့ဒါ feature ပေါ့နော်သူ့ရဲ့ feature ကျွန်တော်တို့၄ခုရှိတယ်အဲ့ဒီ feature သူတို့ဒီ point ရကလေးတွေအလျားအနံ့ကိုသူတိုင်းထားတာတိုင်းထားတာ20 unit က centimeter နော်တိုင်းထားရဲ့ဘလောက်ဆိုလို့ရှိရင် bar band မျိုးစားပေါ့နော်ဒီ band မျိုးစားဆိုတော့ class ခွဲဟုတ်ပြီနော်ဒီတိုင်းသွားမယ်ဒါကျွန်တော်ရဲ့ဒီကျွန်တော်အခုလုံးမဖြစ်ရှင်းမဲ့ပုံစံနောက်တစ်ခုကျတော့ GUI စဉ်းစားလို့ရှိရင် GUI design ကိုဘယ်လိုဖော်မှာလဲဒါကျွန်တော်တို့ရဲ့ဟိုပေါ့ကို idea နဲ့ကိုပဲအဲကျွန်တော်ခုနကဘယ်လိုစဉ်းစားလဲတဲ့ဆိုလို့ရှိရင်ကျွန်တော် frame တစ်ခုရှိမယ် frame တစ်ခုရှိမယ်နော်ဘာညာတရကကျွန်တော်တို့ခေါင်းစဉ်ရှိကောင်းရှိမယ်နော်လို့ချင်ကျွန်တော်ကအဓိကကျွန်တော် feature 4ခုက input အနေနဲ့ဝင်ပါဦး feature 4ခုရှိတယ်အဲကျွန်တော် pdlab pdweb super wadi 4ခုပေါ့နော်အဲကျွန်တော် calculate ဘာညာလုပ်ရမယ်ဆိုလို့ရှိရင်သူက band မျိုးစားကျွန်တော် box ထွက်လာဒီလိုလေးပဲဒီလိုလေးကျွန်တော်ရိုးရိုးလေးစဉ်းစားလိုက်တယ်နော်ဒါတစ်ဖက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအရင်ဆုံးကျွန်တော်စပြီးစဉ်းစားအောင်ကျွန်တော်တို့ဒီမှာဒါဖော်ထားတဲ့ idea မျိုးဘယ်လိုဖော်လဲဆိုချင်ကျွန်တော်ကဒီမှာ file ကနေပြီးတော့ menu တော့ widget တော့ widget တကြီးလို့ရကြ widget တစ်ခုကယူလိုက်တယ် create media တစ်ခါ minimize လောက်စားမယ်ဘောတရားအတူတူပဲအဲ့တော့ကျွန်တော်ပြန်ပြောလို့ရှိရင်ပိုင်း duty 5မှာကျွန်တော်ကဒီကောင်ကိုကျွန်တော်ဒီ GUI ကိုဒီလိုလေးဆွဲရတာသဘောကျတော့ဒီကောင်ကိုကျွန်တော်ကသုံးတာနော်သုံးတာအဲ့တော့ကျန်တဲ့ဟွာတွေမှာဒီလိုမျိုးမပေါ့ဒီတော့တော့ duty designer လို့ခေါ်ရမှာနာမည်လေးရှိတယ် duty designer မှာရေးပြီးလို့ရှိရင်ကြက်တဲ့ frame ကိုဆွဲပြီးတော့လို့ရှိရင်ကျွန်တော်တို့ဟိုဘက်မှာသွားပြီးတော့ထည့်လို့ရတယ်ဆိုလို့ကျွန်တော် code တွေနဲ့ဆွဲထည့်လို့ရတယ်ဘယ်လိုထည့်လို့ရတယ်ပြင်ကျွန်တော်ပြတယ်နောက်ဆက်ကျွန်တော်ဒီမှာ idea ပေါ့ဥပမာဆိုကြပါဆိုကျွန်တော်ဒီဘက်မှာ layout ကဘာတွေရှိလဲเนาะ spacer တွေ button တွေเนาะ input တွေ container တွေ output တွေဘာရှိလဲဆိုတော့ကျွန်တော်ရှိတယ်အခုကကျွန်တော်ပြောရပုံတော့ခေါင်းစက်တက်နေတယ်ဆိုလို့ကျွန်တော် label ပေါ့เนาะ label ကျွန်တော်ကောက်ယူလိုက်တယ် label ကျွန်တော်တော့ကျွန်တော်ချက်တဲ့အကွာဝေးယူတယ်ပေါ့เนาะအဲ့ဒါဆိုကြပါဆိုကျွန်တော်ကiris data sorry เนาะ iris ပါမျိုးသားခွဲခြားခြင်းပေါ့เนาะအဲ့တော့ကျွန်တော်မြန်မာလိုရေးလိုက်ပတ်ပတ်เนาะခွဲခြားခြင်းပေါ့เนาะဥပမာပေါ့เนาะကျွန်တော်ရေးလိုက်ဟုတ်ပြီဒီတိုင်းဖြစ်နေမှလာဘူးပေါ့เนาะအဲ့တော့ဒီတိုင်းတစ်ခုလို့လိုရတဲ့ကျွန်တော်တို့ကဒီ inspection ဒီကဒီဘက်မှာရှိတယ်ဒါလည်းအကုန်ပြင်လို့ရတယ်ဆိုတော့ကျွန်တော်ဒါကိုထောက်ထားရနော်ထောက်ထားပြီးလို့ရှိရင်သူ့ကိုကျွန်တော်ဒီမှာ font ပြင်လို့ရတယ်ဒီမှာကျွန်တော်ကအခုပြည်တော်သူ့ကျွန်တော်လိုချင်တယ်ဆိုလို့ရှိရင်ရတယ်เนาะကျွန်တော်တော့ဒါကြောင့်ကြည်တော်စုပြီးသူရဲ့ site တွေရှိတယ်14ဆို14တော့ဘိုးတင်နေတယ်တင်လို့ရတယ်ဒီမှာဒီလိုမျိုးအဲ့တော့မှကျွန်တော်ကဒီကောက်ကို font ကိုကျွန်တော် text တွေပါဆက်ကြည့်လို့ရတယ် text ကိုမှကျွန်တော်ဒီမှာ align လုပ်လို့ရတယ်အလဲသလိုရှိရင်အလဲဒါဒီလိုမျိုးကျွန်တော်သွားလို့ရနော်ဒီလိုမျိုးကျွန်တော်သွားလို့ရတယ်အဲ့လိုပဲကျွန်တော်တို့ကဒါ level text ရေးတာကိုအဲ့တော့ input အနေနဲ့ထည့်မဲ့ widget တွေအများကြီးရှိတယ်အဲ့တော့ကျွန်တော်ကပုံမှန်ဆိုရင် line ဒါကိုကျွန်တော်ယူလိုက်တယ်ဒါကျွန်တော်က
ဒါ feature လေးခုထည့်မှာเนาะအဲ့လိုကျွန်တော်ယူတယ်စစ်ကြိုက်ဆွဲလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဆွဲလိုက်တဲ့ပုံစံကဒီလိုလေးရသွားမယ်ဒီမှာเนาะအဲ့ဒါဒီလိုပုံစံလေးအဲ့တော့ခုနကကျွန်တော်ရဲ့ဒါ၄ပဲဒါကိုထောက်ကြည့်လိုက်ကျွန်တော်တွေ့လိမ့်မယ်ကျွန်တော်ဒီမှာ၄ပဲလို့ရေးထားတယ်သူကကျူ၄ပဲเนาะပြီးလို့ရှိရင်ဒါအားလုံးကျွန်တော် group ခုနဲ့စုထားတယ်ဒီမှာကျွန်တော်ဒါ feature ချက်လက်များပါညာကျွန်တော်စက်တာကြီးလို့ရတယ်ဒီမှာကျွန်တော်ကလည်းဒီကောင်ကလည်းဒါ၄ပဲပဲ၄ပဲမဟုတ်ဒီကောင်ဒီလိုပဲ၄တော့ပေါက်ကလေးပေါ့ကျွန်တော်ကထည့်ထားတာနည်းနည်းလေးဘာဖြစ်လဲဘလို့ထည့်လဲဆိုလို့ရှိရင်ဒါတွေကကျွန်တော်တို့တစ်ချိန်နဲ့ပြောလို့မရအောင်စမ်းကြည့်ရချောက်ကလေးကြီးကျွန်တော်တွေ့လိမ့်မယ်တိတ်မခတ်ဘူးဒါလေးထောက်ကြည့်လိုက်လို့ရှိရင်ဒီမှာတွေ့လိမ့်မယ်ဒီမှာကျွန်တော်တို့ဒီပေါ်တော့သူ့ရဲ့ design ဒီမှာ box ပေါ်ပါလားဘလို့လုံးပါလဲအကုန်ရှိတယ်သူ့မှာမဒီမှာเนาะဘာ box လား frame ရနေဘလို့ design လို့ကျင်တာလဲတိရ style pass တွေ no frame ဆိုလို့ကျင်တော့ frame မရှိအောင်ဒါလိုမျိုးတွေပေါ့ပြီးကျင်တဲ့ color တွေထည့်တာတွေအယောင်ကြီးတွေထည့်ကျင်တာတွေအားလုံးလုပ်လို့ရတယ်ကုတင်နဲ့လည်းရေးလို့ရတယ်ဒီဟာကြီးကုတင်နဲ့ကုန်ရေးလို့ရတယ်เนาะအဲကြောင့် level တစ်ခုထည့်တယ်နှစ်ခုထည့်တယ်တော့ဦးထည့်တယ်ဒီဦးထည့်တယ်လေဗယ်တွေသဘောတရားကျွန်တော်ကဒီစာသားလေးရေးဖို့ပဲเนาะအောက်မှာကျွန်တော်ဒီ test ဒါကိုဒါကြောင့်ကျွန်တော်ဒီ line test line edit တွေပါထည့်တာ။ဘာကြောင့်လဲဆိုရင် line edit ကျွန်တော်ဒီတိုင်းထည့်ထားတာ။ Okay test စာသားတွေပါဆိုရင် test edit ပါညာအကုန်ထည့်လို့ရတယ်။ဒါတွေအားလုံး input ဝင်ကျင်เนาะ user နေပြီးတော့ကျွန်တော်ကရိုက်ထည့်မှာမဟုတ်လို့ဒီဓာတ်ရေးအားလုံးဒီမှာ။ဒီအရလဲ Tony တူစာပဲကျွန်တော်ကဒီထဲကိုထည့်ကျင်တဲ့ကျွန်တော်တို့က font size တွေပါဒီမှာ0ဆို0 0တန်ကျိုးဒီတိုင်းကျွန်တော် default အနေနဲ့ထည့်ထားတာ။ဒီလိုထည့်တာလို့ရှိရင်ကျွန်တော် button တစ်ခုလုတ်လိုက်တယ်ကျွန်တော်ရဲ့ idea ရပါတော့ကြိုက်တယ်လို့ကျွန်တော်လုပ်ရတယ် push button လို့ဒီလေးဆွဲထည့်လိုက်တာနောက်ဆက်တဲ့ပြီးသူ့ကိုကျွန်တော် share တယ်ပြီးတော့ကျွန်တော်တို့ရေးချင်တဲ့စာပါတဲ့တက္ကသိုလ်ကြီးလိုက်တယ်ပေါ့နော်ဒါကျွန်တော်ဖြတ်လိုက်တော့မလားအဲဒါကြောင့်ချက်ပြုလုပ်ပါဆိုပြီးကျွန်တော်နာမည်ပေးလိုက်တယ်နော်ပြီးလို့ရှိရင်ရလာမယ် result အဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့ feature တစ်ခုနှစ်ခု၃ခု၄ခုထည့်လိုက်လို့ထည့်ပြီးတော့ဒီ clip ကိုနှိပ်လိုက်တာနဲ့ဘာမျိုးသားပါလဲဆိုတာထွက်လာတော့ဒါဘာမျိုးသားဆိုတာ label ပဲနော် label ပဲဒါကတော့ဒီ line ဒီကောင်းပဲဒီကောင်မလိုင်းအပေါ်အဲ့တော့လိုင်းအပေါ်မထည့်ချင်လို့ကျွန်တော်ကဒီလိုမျိုးဒီကောင်ကို level ပြန်ပြီးတော့ဒီမှာထားလို့ရှိရင်ထားလို့ရပြဿနာမရှိပြဿနာမရှိကျွန်တော်လိုင်းအပေါ်လေးခဏထည့်တာပြဿနာမရှိနော်ဟုတ်ပြီဒါဒီလို frame ကိုကျိုက်သလိုဆွဲလို့ရကျိုက်သလိုဆွဲလို့ရတယ်အဲ့တော့ကို idea နဲ့ကိုပဲပေါ့နော်ခုနကပြော color လေးတွေလောက်တာတော့ဘာညာအများကြီးရှိတယ်ဒီကြောင့်ကျွန်တော် right click ထောက်လိုက်တယ်အဲကျွန်တော်တို့ဒီမှာကျွန်တော်တို့ change style ရှိသွားရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ဘယ် color တွေထည့်ချင်တဲ့ coordinate နဲ့ဒီမှာရေးရတာပေါ့နော်အများကြီးကျွန်တော်လုပ်လို့ရဒါကျွန်တော်အကျဉ်းတော့မပြောတော့ဘူးအဲ့ဒါကျွန်တော်တို့လိုချင်တဲ့ frame ကိုကျွန်တော်ဒီလို design ချလိုက်နော်ဒီလိုဒီဇိုင်းချလိုက်တယ်ထဲဆိုလို့ချလို့ရရနော်ကျွန်တော်ဒါကျွန်တော်ဒီလိုဒီဇိုင်းချတယ်ကာရပုံတွေထည့်ရပါကြအကုန်လုံးလို့ရပုံလုံးလို့ရတယ်အဲ့ဒါကြီးကျွန်တော်ကဒီချက်မပြောတော့ဒီလိုတစ်ဖက်ရပြီနော်နော်ဒါတွေပါကျွန်တော်မကျွမ်းကျင်တာပါကြတိတ်ကောင်းနဲ့မထည့်နဲ့နော်တိတ်ကောင်းနဲ့မထည့်ဒါအရေးမကြီးဘူးဒီဥပမာဆိုကြပါစို့ကျွန်တော်ကိုယ့်ဟာကိုယ်တော့ကြီးယူလေးခေါ်ပြီးတော့ဒီမှာဝချစ်တစ်ခုယူလိုက်ယူပြီးကိုယ့်ဟာကိုရှောက်ပြီးတော့လှုပ်ကြည့်လိုက်ရှောက်ပြီးဘာလဲဒါကြီးရှောက်ထည့်ရတာဒါဘာတွေလဲရှောက်ပြီးတော့ကြည့်လိုက်ပါကြအကုန်လုံးလို့ရနော်ပြဿနာမရှိဟုတ်ပြီကျွန်တော်အဓိကတော့ဒီဥစ္စာကျွန်တော်စေးလိုက်နော်ဒီရောက်ကျွန်တော်စေးလိုက်ပဲဘယ်ထဲမှာစေးရဲဆိုလို့ကျွန်တော်ဖိုရာတစ်ခုထဲမှာကျွန်တော်စေးလိုက်တယ်အဲ့ဖိုရာကိုကျွန်တော် GUI test လို့နာမည်ပေးထားတယ်ဒီမှာနော်ကျွန်တော် GUI test ဆိုပြီးတော့အဲ့တော့ဒီကောင်ရဲ့ဟိုကနာမည်ရတယ်လား iris window.ui ဆိုတော့ဒီကောင်လေးဒီကောင်ကျွန်တော်ယူသုံးတော့ပါအဲ့တော့ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီဖိုရာတစ်ခုထဲမှာကျွန်တော်ကဒီ find the ကျွန်တော်ဒီဆောက်လိုက်တယ်ကျွန်တော်ကျတော့ဒီဟာနဲ့ရေးတာကျွန်တော်ကျတော့ spider နဲ့ရေးတာဆိုတော့ဒီလို find the file တိဆောက်လိုက်နော်ဆက်ပြီးတော့လို့ရှိရင်အရင်ဆုံးကျွန်တော် P125 သုံးပါဖြစ်တဲ့အတွက် P125 ရဲ့ကျွန်တော်ကလိုအပ်တဲ့ကျွန်တော်တို့ဒီ library ကျွန်တော် import လုပ်လိုက်တယ်နော်လုပ်လိုက်တယ်ပြီးချင်ဒါကကျွန်တော် lower data system file import လုပ်ထားတာဟုတ်ပြီတကယ်စရေးတာဒီမှာစရေးအဲကျွန်တော်က class level နဲ့ရေးတယ်ဘာလို့လဲဆိုတော့ OBD ဆိုတော့လို့ရှိရင် class နဲ့ရေးတာရန်စစ်ပြီး functional လည်းရေးလို့ရတယ်နော်ဒီမှာနော် class နဲ့ကျွန်တော်တခါတည်းရေးလိုက်တယ်ဟုတ်ပြီကျွန်တော် class level ကိုကျွန်တော် iris main window လို့ကျွန်တော်နာမည်ပေးလိုက်တယ်သူ ARS လောက်မှာကျူဝစ်ချက်ကနေတော့ ARS လောက်မှာဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ဒီအစ်စ်ဆပြီးတော့ပေါ်တဲ့အချိန်တော့ညတ်တက်လာဝစ်ချက်ကကြီးမှာလား main window ကကြီးမှာလားဘာအကုန်ကြီးလို့ရရိုက်တဲ့ design နဲ့ကျွန်တော်ကျူဝစ်ချက်ကကျွန်တော် use symbol ယူလိုက်တာနော် main window နဲ့သွားယူလို့ရရပြဿနာမရှိနော်ဝစ်ချက်ကနေယူလိုက်ဒါပုံမှန်ကျ constructor ယူတယ်ကျူဝစ်ချက်ယူတယ်နော်အဲ့တော့ကျွန်တော်ကရှင်းအောင်ကျွန်တော်ဒီလိုလိုက်မယ်ကျွန်တော် new file ခေါ်လိုက်မယ်အဲ့ဒါကိုကျွန်တော် file နဲ့ကျွန်တော် save လိုက်မယ်နော် save ပြီးတော့လို့ရှိရင်ကျွန်တော်ဒီထဲမှာပဲကျွန်တော်ကဒီကောင်ကျွန်တော်က test လို့နာမည်ပေးလိုက်ဟုတ်ပြီနော် test လုပ်ပေးလိုက်မယ်အဲ့တော့ဒီဟာကိုအကုန်လုံးကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒါကိုအကုန်လုံးကျွန်တော် copy ကူးလိုက်မယ်ကျွန်တော်တို့ခုကြီးနေဆက်ပြပါမလို့နော်အဲ့တော့ဒီကောင်နည်းနည်းချက်လာအောင်ပဲတေးတယ်ဒီလိုရပါပြီအဲ့တော့ကျွန်တော်ဘာဆက်လုပ်မလဲထုံးစံတိုင်းပဲကျွန်တော်ကဒီကောင်ကျွန်တော်ကဒီကောင်ကိုပဲလုပ်ချင်တာဒီမှာနော်အဲ့တော့ကျွန်တော် class ဆောက်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်သူ့ရဲ့ကျွန်တော် constructor နော်ဒါ constructor ပြီးလို့ရှိရင်ဒီမှာ UIC เนาะ UI เนาะ UI UI ကိုကျွန်တော်ကလုတ်လိုက်တာလုတ် UI ဆိုတာခုလုတ်မှလဲဆိုလို့ရှိရင် iris window.ui ဆိုတာခုကကျွန်တော်ဆွဲထားတဲ့ frame ကျွန်တော်တို့ designer နဲ့ဆွဲထားတဲ့ frame အဲ့ frame ကသူ့ရဲ့တူညီတဲ့ဟိုဘာပေါ်ထဲမှာရှိရမယ်เนาะဒီမှာကျွန်တော်တို့ကဒီမှာပေါ့เนาะတက်တာ iris window.ui ကိုယူမယ်လို့ပြောလိုက်တာဒီမှာ iris window.ui ကိုယူမယ်ဒါဆိုရင်ပြီးသွားပြီ
ဆုံးပြီးသွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာလုပ်လဲအောက်ဆုံးမှာဒီကောင်ဒါလေးလုပ်လိုက်အောင်မယ်နော်ဒီမှာတော့ပြီးသွားပြီအဲ့တော့ဒီမှာ task ပေါ့နော်အဲ့တော့ class အဲ့တော့ class ကဘာလဲ GUI application run မယ်ဒါ default ပြီးလို့ရှိရင်တော့ဒီ class ကိုဘာလုပ်လိုက်မလဲကျွန်တော်ခေါ်လိုက်မယ်နော် function လို့ပဲ class ဒီဆောက်လိုက်တယ်ပေါ့နော်ဒီဆောက်လိုက်တဲ့ main window အနေနဲ့ပြီးတော့ဘာလဲ main window ကို show ပြခိုင်းမယ်ဒါပဲဒါဘာလဲဆိုတော့ main window မှာကျွန်တော်ပိတ်လို့ရှိရင်တော့ထွက်သွားအောင်လို့ main window ကျွန်တော် cross button လေးပါတယ်လीဒီ code ကိုကျွန်တော် run လဲ run ကြည့်အောင် run ကြည့်ပါဆိုလို့ဘာဖြစ်မလဲဆိုလို့ရှိရင်နော်ဒီမှာတွေ့လားဒီခုနကလေးပေါ်လာတယ်နော်ခုနကဒီကောင်လေးပေါ်လာတယ်အဓိကကအဓိကဒီကလေးပေါ်လာအဲ့တော့ကျွန်တော်ချက်တာလို့ချက်တာလို့ကျွန်တော်ဘာမှမဖြစ်ဘူးဘာဖြစ်မှမမြင်ရသေးတော့ကျွန်တော်ဒီ frame ပဲပေါ်နေတာအခုကကျွန်တော်ပြောသလိုပဲကျွန်တော်ဒီအောက်ကလေးဖွင့်တာတခုပြင်နေတယ်ဆိုလို့ရှိရင်ချက်ပါဆိုကျွန်တော်ကအဲကျွန်တော်ကဒီ group box လေးတခုကျွန်တော်ထည့်ထည့်ခြင်းတယ်ကျွန်တော်ထည့်ထည့်ခြင်းတယ်ဒီတော့ကျွန်တော်ထည့်ထည့်လိုက်တော့ထည့်လို့ကျွန်တော်ဒီနားလေးကျွန်တော်ဒီလေးဆွဲကြည့်လိုက်နော် group box လေးပါလာပြီနော်အဲ့လိုပဲကျွန်တော်ချက်ပါဆိုကျွန်တော်ကတခြား level လေးပေါ့နော် level လေးတခုကျွန်တော်ထည့်ခြင်းတယ်အောက်ဆုံးမှာရှိတော့ display က level မှာဒီမှာနော်နော်ခုချက်ပါဆိုတော့ exam ကြီးလို့ကျွန်တော်ရေးလိုက်တယ်အဲ့ဒါကိုကျွန်တော်ဘာဖြစ်လဲ control s နဲ့ save လိုက်ရုံနော် control s နဲ့ save လိုက်ရုံပဲပြီးလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော်ပြန် run ကြည့်လိုက်ကျွန်တော်ကြည့်လို့တွေ့လား save ပြီးကျွန်တော်ပြင်ထားတဲ့ကောင်တစ်ခါတော့တန်းရတယ်ဒါဆိုလို့ကျွန်တော်ကကျွန်တော်ကအလုံးမရှုပ်ဘူးဒီ code divider ပြန်မစင်းစားတော့ကျွန်တော်တကယ်လို့ကျင်ဒီမှာသွားပြီးတော့ click ရုံပဲအဲ့ဆိုရင်တစ်ခါကျွန်တော် save ပြီးသားဖြစ်တာနော်ဒါ idea တစ်ချက်ဟုတ်ပြီနောက်တစ်ခုကကျွန်တော်ဘာခုနကကျွန်တော်ကကြာတော့အဲဒီ machine learning မှာကျွန်တော်ကအဓိကကျွန်တော် model လို့ကျင်တာ model လို့ကျင်တာ model ကိုကျွန်တော်ကဒီထဲကိုထည့်ပါခုနဒီ code ထဲကိုထည့်ပါဒီဒီထဲကိုကျွန်တော်ထည့်ရမှာเนาะအဲ model ထဲကိုထည့်တဲ့ input ကကျွန်တော်အခုပို့စာရသလိုကျွန်တော်က၄ခုဖြစ်ရမယ်เนาะ၄ခုဖြစ်ရ model ထဲကိုကျွန်တော်၄ခုထည့်မယ်ပြီးလို့ရှိရင် output ကကျွန်တော်တစ်ခုရမှာဟုတ်ပြီအဲ့ကျွန်တော်ဒီပို့စာမှာကျွန်တော်ဘယ် model သုံးပါလဲဆိုလို့ရှိရင်ကျွန်တော် internet ကနေရှာလိုက်မှာเนาะဒီလိုကြည့်လိုက်မယ်ဘာလို့ကိုယ်တိုင်မထွင်းတော့ဘူးလေကျွန်တော်တို့ကအချိန်ဘာမဖြစ်တယ်လေเนาะအဲ့ကျွန်တော်ဒီမှာကျွန်တော်ဒီလိုရှာလိုက်တယ်ဒီမှာ iris data set classification file ဆိုခဲခါနေတော့ကောက်ရှာလိုက်တယ်အကုတ်တွေပေါ်လာလိမ့်မယ်ကြိုက်တဲ့ကုတ်သုံးလို့ရဒီကုတ်တွေသုံးလို့ရဒီဘက်ကကုတ်တွေသုံးလို့ရအကုန်သုံးလို့ရနော်အကုန်သုံးလို့ရတယ်နော်အဲ့တော့ကျွန်တော်ဒီကောက်ကိုသုံးမယ်ဆိုကြပါဦးဒီကောက်ကိုကျွန်တော်သုံးမယ်နော်သုံးရင်ဘယ်လိုလုပ်မလဲနော်ဒီမှာကျွန်တော်ပြမယ်ကျွန်တော်ဒီကောက်ပိတ်မယ်ကျွန်တော်ကြည်အောင်ပြတ်မှာဖြစ်လို့လည်းကျွန်တော်ဒီကောက်ကိုကျွန်တော်ကျော်လိုက်တာနော်အဲ့တော့ကျွန်တော်ဒီကောက်ကိုဒီမှာအဲ့တော့ဒီမှာ close အဲ့တော့ဒီအပေါ်ဆုံးကျွန်တော်ပြန်သွားမယ်အဒီဒီကောင်ကဘယ်ရယူထားလို့ဆိုခုနကောင်ခုနကျွန်တော်ပြောတဲ့ဒီကျွန်တော်တို့ယူကျွန်တော်တို့ copy ကူးမယ်ဆိုတာပြောသွားတယ်ခဏလေးနော် browser နှစ်ခုလောက်ဖြစ်တယ်ဒီမှာဒီကုတ်နော်ဒီကုတ်အဲ့တော့ကျွန်တော်ဒီလိုလေးလုပ်လိုက်မယ်ဒီကုတ်ကိုဒီတော့ကျွန်တော်ဆွဲထည့်ကြည့်လိုက်ဒီမှာတပုံစံနဲ့ပဲနော်ဒီဟာကိုကျွန်တော်ယူတယ်ဒီမှာကျွန်တော်ကိုယ့်အကူကိုကျွန်တော်ပါဆိုဆန်းတယ်လိုအပ်တဲ့ကျွန်တော်တို့ library တွေ import လုပ်တယ်နော်ဘာလုပ်တယ်ပြီးလို့ရှိရင်ဒီမှာသူကကြတော့ဒီ iris data set data ကိုတော်တရားရဲ့တစ်ခါဒီမှာ download ရနေရပေးထားတယ်အဲ့ဒါကိုကျွန်တော်ဒီမှာတစ်ခါခဏလေးအဲ့တော့ဒီလိုကျွန်တော်တစ်ခါလေးယူလိုက်တယ်နော်ရပါတယ်အဲ့ data set ကိုကြည့်ကြည့်နေဒီလိုပုံပေါ်မယ်နော်ပြီးလို့ရှိရင်ဒီမှာတော့နည်းနည်းလေးပြင်ရအောင်အဲ့ပြင်နေကျွန်တော်မပြောတော့ဘူးကျွန်တော်အရေးမကြီးဘူး data set ရအဲ့ data set ကိုကကျွန်တော်က data ယူလိုက်တယ် data ဘာညာကျွန်တော်ကြည့်လိုက်တယ်ပြီးလို့ရှိရင် data type တွေဘာကြည့်လိုက်တယ်ဒီမှာတော့ तू ကဟွာတွေပါတာပေါ့ကျွန်တော်တို့ तू က machine learning project ဖြစ်တဲ့အတွက် तू မှာတော့ဒီလိုမျိုးပေါ့ကျွန်တော်ပြောတော့ကျွန်တော်ဘာခေါ်လဲ EDA နော် EDA တို့တခြားဘာညာတွေအကုန်ပါတယ်ကျွန်တော်အဲ့ဒီကိုကြော်လိုက်ကျွန်တော်အရေးမကြီးဘူးတော့ဒီလိုကျင်တာက train test split ခွဲလိုက်ပြီခွဲပြီးသားလို့ရှိရင်တော့ဘာလုပ်လဲ model ကို train မယ် model train ဘာနဲ့ train မလဲ linear squeeze data support vector machine မယ်နော်ဒါကျွန်တော် train လိုက်တယ်နောက်ကတော့ကျွန်တော်ဒီကဒီက1.1 dB ရတယ်ပေါ့ထားပါတော့1 dB ရတယ်အဲ့တော့ကျွန်တော်ဒီချိန်မှာဘာဖြစ်လဲ train ပြီးသားပြီးပြောရင်ကျွန်တော်တို့မှာ model တစ်ခုရလာအဲ့ model ရဲ့နာမည်ကဘာလဲ linear squeeze တော့သူကတော့ model တွေအများကြီးဒီမှာ run ထားတယ်ကျွန်တော်ဘာလို့ခုနဟာယူရတယ်ဒီကောင်အကျိုးတွေအကောင်းဆုံးပုံမှာရေးထားတယ်ဒီလို1.933ဒါဆိုကျွန်တော် gaussian probability နော်ဒီကောင်ကိုယူထားတယ် gaussian mv နော်ဒီကောင်ကိုယူထားတယ်တော့ linear နော်ဒီက discriminative တွေသုံးထားတယ်အများကြီးပဲဒီသုံးထားတာအခြား machine learning model တွေကဒီမှာ knn တို့ပါလို့သူသုံးထားတယ်အဲ့တော့ကျွန်တော်ကဘာလို့ဒီကောင်ယူလဲဆိုတော့ဒီကောင်ကိုပဲယူလိုက်တာဒီ accuracy ကိုကြိုက်လို့နော်ဒီ model ကိုကျွန်တော်ဟိုတက်ကို UI တို့ဘယ်လိုထည့်လဲဆိုတာကိုပြပါဦးဟုတ်ပြီကျွန်တော်ဒီထိရသွားပြီအဲ့တော့ကျွန်တော်ကဘာလုပ်မလဲ model ရသွားပြီဆိုတော့ဒီ model ကိုကျွန်တော်က save မယ်နော်အဲ့တော့ model ဘယ်လိုဆက်ရမလဲထို့တဲ့တိုင်းမှာကျွန်တော်မသိဘူးကျွန်တော် internet ကနေကောက်ရှာလိုက်တာဒီကလေးကိုကျွန်တော်သွားဖွင့်လိုက်တယ် Google ကနေပြီးတော့သူကတော့အမျိုးမျိုးရှိရနော်တကူတည်းရှိအောင်ကျွန်တော်များသောပြဒီကျွန်တော်ဒီဘာလဲဒီကောင်ဒီ file တွေသုံးတာပေါ့နော် file တွေကျွန်တော်တို့သုံးတယ်အဲ့ကောင်ကိုကုတ်ကူကြည့်လိုက်တဲ့အခါမှာဒီမှာဆေးတဲ့ဟာကဒီမှာတွေ့လား damn file တွေတကူကျွန်တော်တို့ပြေးလိုက်နော်ပြေးဒီကောင်နဲ့ကျွန်တော်ဆေးလိုက်တာအဲ့တော့ကျွန်တော်ကဒီမှာကျွန်တော်ဘာမှလဲဆိုတော့ဒီမှာရေးလိုက်တယ်နော် file တွေတကူပြေးလိုက်တယ်ပြန်ကျွန်တော်ဒီကောင်ကိုဆေးလိုက်တယ်အဲ့တော့ကျွန်တော်ဒီကောင်ကို run လဲဆိုလို့ရှိရင်ဘာဖြစ်လဲဒီ beta မှာကျွန်တော်ဘာပေါ်လာမလဲဆိုလို့ရှိရင်ဒီကောင်ပေါ်လာတွေ့တယ် finalize model ဆိုတော့ကျွန်တော်ပေးထားတဲ့ name
เนาะကျွန်တော်ဒီမှာ train ထားတဲ့ train မိသား model ဒီ linear SVG ဆိုတဲ့ခေါင်းကို finalize ဆိုတဲ့နာမည်ကြီးနဲ့ကောက် save လိုက်တာเนาะဒါ train မိသား model အဲ့ model ကျွန်တော်ရဲ့ GUI နဲ့ကိုထည့်ရအောင်အဲ့တော့ကျွန်တော်လုပ်မယ်ဒီကောင်ကိုကျွန်တော် down ပဲဟုတ်တယ်လားเนาะ down လောက်ဆိုပြီးကျွန်တော် local setter ကို down ပါเนาะ down down ပြီးပါလို့ပါကျွန်တော် setter က reload ပြန်တော့အောင်အဲ့တော့ကျွန်တော်ကခုနကကျွန်တော်ယူတဲ့ကုတ်ကိုကြည့်ဒီမှာတွေ့လား picket load ဆိုတာပါတော့ load the model from the disk ပေါ့နော်အဲ့တော့ကျွန်တော်ဒီကဒီကောင်ပြန်လုပ်ရတယ်အဲ့တော့ကျွန်တော်တို့ရပါလို့ခုန down ထားတဲ့ file ကိုဘယ်မှာသွားထည့်ရမလဲ GUI test ထဲမှာတွေ့လားခုနကကျွန်တော်ဒီ finalize model တော့ save ဆိုတဲ့ကောင်ကျွန်တော်ထည့်ရနော် finalize model တော့ save ဆိုတဲ့ save ဆိုတဲ့ကောင်ကျွန်တော်ဒါခုန down လိုက်တဲ့ဟာနော်အဲ့တော့ full တော့သွားထည့်ထည့်လို့ရှိရင်ကျွန်တော်ရဲ့ python ကုတ်ကိုသွားအောင်ခုနကဘာလုပ်မလဲကျွန်တော်တို့ဒီ software app လုပ်မှာကျွန်တော်တို့ဒီကဒီကောင်ကိုကျွန်တော်သုံးရတယ်ဒီကောင်ပြန်ပြီးတော့လုံးလုံးချင်တဲ့အတွက်ကျွန်တော်ကခုနကကျွန်တော်ရေးကျွန်တော်စမ်းထားကုတ်ကိုအရတော့ဒီကောင်ပေါ့နော်sorry ဒီမှာ test ပါနော်အဲ့တော့ဒီနှစ်ကြောင်းကဘာလို့လဲဆိုတော့ကျွန်တော်ခုနက train with the file ကိုဘာဖြစ်လဲပြန်ပြီးတော့ reload လုပ်တာနာမည်ကဘာလဲလဲကျွန်တော် loaded model ဆိုတဲ့နာမည်ကျတဲ့နာမည်ပေးလို့ရရယ်နော်ဒီ file name ကိုဒီမှာကျွန်တော်က file name ဆိုတော့ပေးထားတယ်မပေးချင်တဲ့ဒီမှာတစ်ခါတည်းဒီနေရာမှာတစ်ခါတည်းကျွန်တော်လုံးလုံးချင်တဲ့ file name ကိုတစ်ခါတည်းသွားပြီးတော့ပေးလို့ရတယ်နော်အတူတူပဲအဲ့တော့ဒါလုပ်ပြီးတဲ့ချိန်တည်းဒီဘက်နဲ့ကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ကload model ရပါပြီเนาะ model ရပါပြီဒီဒီဒီအနေနဲ့ရပြီเนาะဟုတ်ပြီကျွန်တော်တို့ရဲ့လူလာချက်ကဘာလဲဆိုတော့ဒီကောက်ကိုနှိပ်လိုက်တဲ့အခါမှာဒီကောက်ကိုနှိပ်လိုက်တဲ့အခါမှာ reset ထွက်ရမှာเนาะအဲ့တော့တို့တွေက input ကဒီရဝင်မယ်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 ဒီလေးကိုကျွန်တော်ယူမယ်ဒီကောက်နှိပ်လိုက်လို့ရှိရင် output ထွက်အောင်အဲ့တော့ကျွန်တော်တို့ရဲ့ဒီကောက်ကိုပြန်သွားကြည့်အောင်ဒါလည်းကျွန်တော် control s နဲ့ပြန်ဆေးလောက်မယ်ရအဓိကမေးခွန်းကတကူကဘာမေးခွန်းလဲဆိုတော့ဒီက data ရယ်ဒီက data ဒီက data ရအောင်ဘယ်လိုယူမလဲဆိုတော့မေးခွန်းစဖြေရတာပါအဲ့တော့ကျွန်တော်ကဒီလိုကြည့်ရတယ်ဒီကောင်ရဲ့ object name တွေကဘာနေလဲဆိုတော့ဒီကောင်ကိုကျွန်တော်နာမည်ဒီလိုပေးထားတယ်ဟုတ်လား sl value လို့ဆိုတော့ကျွန်တော် spellet ရယ် value ထားကျွန်တော်တို့ကောက်ပေးလိုက်တာဒီကောင်ကိုကျွန်တော်ကြည့်လိုက်မယ်တွေ့လား sw value ဒီကောင်ဆိုလို့ရှိရင်ကျွန်တော် pl value ဒီနေ့ညကျွန်တော်ကြက်တာပေးလို့ရကြက်တာပေးလို့ရနော်ကျွန်တော်ကတော့ခုနကဒီကောင်အဆင်ပြေဒူလေးပေးထားဒီနေ့ကပတ်ထားဖို့လို့တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနာမည်တွေကိုကျွန်တော်ကကွာကုတ်တရားလိုက်ပြီးအဆက်လောက်အောင်အဆက်လောက်အောင်ဆက်လောက်အောင်ပါနော်အဲ့တော့ဒီကတဲ့ button လေး button ဆိုကျွန်တော် VTN calculate ကိုကျွန်တော်နာမည်ပေးထားတယ်ဒါလေးတွေအခြေကြီးတယ်ဒါလေးကဟိုကနေလှမ်းပြီးတော့အဆက်လောက်အောင်အဲ့တော့နော်ဒီနာမည်တွေကိုပါလို့မရဘူးနော်ဒီမဲ့လေးကိုယူစားနော်တခုခု change နေတယ်ဆိုလို့ရှိရင်ကျွန်တော်ကကုတ်တရားနေပါဒီကောင်လှမ်းအဆက်လောက်ပါဘာကြပါဆို SELF ဆက် dot ကျွန်တော် SL value ဆိုဒီကောင်လှမ်းပြီးတော့ connect လုပ်တယ်